As mayor of the city of Buffalo, I'm very honored to join you today. I'm certainly pleased to be here for the annual Burmese flag raising ceremony as we mark the anniversary of the 1988 People's Uprising and honor the people of Burma in their struggle for democracy and freedom. Here in the city of Buffalo, we are working hard to build an inclusive city of opportunity for all people, where no one is left out and where no one is left behind. We have done a number of things to show that we are a welcoming city and that we welcome people to Buffalo from all across the world. I have had the opportunity to be at this ceremony several times, and I applaud our residents of Buffalo from Burma who have done this every year to honor the struggle for freedom of the Burmese people. And I think all of us should fight for freedom all over the world. We have established, as you know, an Office of New Americans to make the transition into the city of Buffalo easier and more comfortable to people coming to this city from across the world. I want to just recognize our director of that office, Jessica Lazarine. Jessica is on vacation and out of town, so she could not be with us today, but she sends her regrets and her congratulations to the community for continuing this great ceremony. I want you to know that we are asking members of the community from different places to invite community members to come to Buffalo and to live. I know that the Burmese population in the city of Buffalo is growing significantly, and there are people from Burma living in cities all across the country. We would like to think that here in Buffalo, we are one of the best cities in the world for people of all backgrounds, and we ask the members of our community from Burma to invite members of your community from Burma,
from across the United States and from across the world to consider moving to the city of Buffalo and helping us to grow our great city and grow our community. As you, thank you. ဟုတ်လားဆက်နိုင်ရခိုင်လို့ယူထားတဲ့အဖွဲ့အစည်းတွေရှိတယ်နော်ဆိုတော့ဒါတွေကမဟုတ်တော့ဘူးဒီအခြေခံဥပဒေကနေလာတာဒါတွေကိုပြင်ဖို့လိုတယ်နော်ဒီအခြေခံဥပဒေဟာကြောင်းကိုပြောင်းရတာနော်မပြောင်းရင်ကျွန်တော်တို့ဒီမိုကရေစီဆိုတာဘယ်လိုမှမဟုတ်ဘူးကျွန်တော်တို့ဒီမိုကရေစီကမရသေးဘူးအကျိုးပြုမဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့ဒီမိုကရေစီနိုင်ငံမဖြစ်မချင်း ကျွန်တော်တို့ရောက်တဲ့ရက်ကနေပုတ်တစ်ချက်တဲတွင်ဆက်လက်ကြိုးစားကြပါစို့အော်ပြေကောင်းလို့ရေအာဇာနည်တွေနေတဲ့တိုင်းတဲ့အခြေခံဥပဒေကိုပြင်ဖို့လိုတယ်။အဲ့ဒီအတွက်ကိုဟိုလာကျွန်တော်တို့အားပေးဖို့လိုတယ်ပြင်ဖို့ဒါပေမဲ့လို့ဒီအခြေခံဥပဒေတွေမှာပြင်လို့မရအောင်လုပ်ထားတယ် ဘလူးကလည်းလန်ဒီကန်နာဝဲဆိုတာအမတန်မှအမေရိကန်နိုင်ငံကနေပြီးမှဟုတ်လားကျွန်တော်တို့နိုင်ငံရေးချင်းသားတွေနိုင်ငံရေးအင်အားစုတွေဟုတ်လားတချင်တုန်းကဒီမိုကရေစီတိုက်ပွဲဝင်ခဲ့တဲ့အင်အားစုတွေကနေပြီးတော့ကျွန်တော်တို့ရဲ့ ခွတ်တောင်းဆိုတာကတော့စစ်အာဏာရှင်တွေကိုဆက်ဆက်ကိုတိုက်ပွဲဝင်ခဲ့တဲ့ခွတ်တောင်းကိုအမေရိကန်နိုင်ငံရဲ့ဘယ်လိုမျိုးမှာဟာလာနယူးယောက်ရဲ့ဘယ်လိုမျိုးမှာလန်တင်ခဲ့တဲ့ပုံမှန်ကိုဟာလာကျွန်တော်တို့ရဲ့ဒါတိုက်ပွဲဝင်ခွတ်တောင်းလန်ပုံမှန်ကိုတန်ဖိုးထားလေးစားပြီးတော့ကျွန်တော်ဒီပွဲကိုလာရောက်ပြီးတော့ပူးပေါင်းပါဝင်ဆောင်ရွက်ခြင်းဖြစ်ပါ ပေးကြပါမှာပြည်သူလောင်းတွေတော်လေးပေါ်ခွင့်လာဖို့ကိုသူပြည့်ပြည့်အဲ့ဒီဘက်ကိုကျွန်တော်တို့ကဒီကနေ့ကျွန်တော်တို့တင်ပြထားတဲ့ကျွန်တော်တို့ရွေးချယ်လာတဲ့ဒီလူပေါင်းတော်တော်အောင်ဆန်းစုကြည်နဲ့သူရဲ့ဟာပြည်သူကိုယ်စားလှယ်တွေကနေပြီးတော့ဒီကနေ့ချိုးပန်းနေတယ်အဲ့ဒီဟာကိုကျွန်တော်တို့ကသူတော်ဆန်းစုကြည်ရွေးကောက်ပွဲဝင်တဲ့အချိန်မှာစဦးတော့ပြောသွားတယ် တွတ်တော်တွင်တွတ်တော်ပြပါတိုက်ပွဲတွေပေါ်ဆောင်ရမယ်ကျွန်တော်တို့ဒါကိုကျွန်တော်အလေးထားသိထားဖို့လိုတယ်တော်အောင်ဆန်းစုကြည်တဲ့ကျွန်တော်တို့တွတ်တော်ကိုယ်စားလှယ်တွေဟာပြည်သူကိုယ်စားလှယ်တွေဟာတွတ်တော်တွင်နေရနေပြီးသူတို့ကြိုးပမ်းနေတယ်တွတ်တော်ပြင်ပမှာဖြစ်တဲ့ခင်ဗျားတို့ကျွန်တော်တို့ကဟန်ချက်ညီကြီးလိုက်ပေးဖို့လိုတယ်တော်အောင်ဆန်းစုကြည်ကလုပ်နေပါပြီတွတ်တော်ထဲမှာသူတို့လုပ်န
ဒီနေ့ကျွန်တော်တို့ရဲ့ဒီမိုကရေစီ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 
night's great dream must come home.